microscopy ဆိုတာကဥမာကြီးလမ်းကြောင်းကိုမှန်မြောင်းနဲ့ကြည့်ရှုတာဖြစ်ပါတယ်။ဒီ colonoscopy ဆိုတာကသူထိတ်မှာပေါ့နော်။မှန်ဘလူးနဲ့မီးတီးလေးပါပြီးရဲ့အခါကျတော့စအိုကနေတဆင့်ဝန်းသွားတဲ့လမ်းကြောင်းဥမာကြီးပေါ့နော်။အတွင်းနယံတွေကိုမျက်စိနဲ့ကြည့်တယ်လို့မြင်ရတာပေါ့နော်။တွင်းနယံတွေမှာရောင်နာလားအတဘိုးတွေရှိတာလားတခါတည်းမြင်ရတာပေါ့နော်မြင်ရပြီးလို့ရှိရင်ကုတမှုတွေပါတခါတည်းပြုလုပ်လို့ရပါနောက်တစ်ခါကျအသွေးတွေထွက်နေတဲ့လူနာဆိုလို့ရှိရင်လည်းဒီမှန်မြောင်းကြည့်ခြင်းအဖြစ်ဒီတွေးသိအောင်ပေါ့ဒီမျိုးစုံနဲ့ကုတလို့ရပါတယ်ဒီကတော့ indication for colonoscopy ပေါ့နော်ဝေလူနာတယောက်ကိုအောက်ပိုင်းမှန်မြောင်းကြည့်မလဲပေါ့နော်အများဖြင့်တော့လူနာတွေကဝင်းချုပ်လို့ဆိုကျွန်တော်ရှိလာလာပြကြတယ်ဝင်းချုပ်တာအဓိကမမြောင်းကြည့်ရမယ်အထဲမှာအဓိကအကြောင်းရင်းတွေမှာသူမပါပါဘူးဝင်းလျှောတာတော့ပါတယ်ကြာဝင်းလျှောတယ်ဆိုလို့ရှိရင်တော့ဥမာကြီးကိုစစ်တင်တယ်နော်ဝင်းချုပ်တာကတော့အများဖြင့်ကျွန်တော်ဥမာကြီးမမြောင်းတိတ်ကြည့်လေးကြည့်တာမရှိပါဘူးနောက်အဓိကကတော့ကျွန်တော်ဝင်းသွားလို့တွေးပါတော့ဝင်းထဲမှာတွေးပါတယ်ချွဲပါတယ် blood and mucus 2ဆိုတော့ဒီလူတွေကကြည့်တင်တယ်နောက်ဝင်းသွားတဲ့ habit ကချိန်သွားတာပေါ့နော်ဝင်းချုပ်လိုက်သွားလိုက်ဖြစ်တယ်ဒါမှမဟုတ်ငကိုတုံးကဝင်းကချုပ်တယ်အခုကျတော့ဝင်းကလျှောလာတယ်ငါကတော့ဝင်းရရှောတယ်အခုအချုပ်လာတယ်အဲ့တော့ဝင်းသွားတဲ့ habit change သွားတယ်အလူတွေကြည့်တင်တယ်နောက်တစ်ခုကတော့သွေးအားနည်းတဲ့လူတွေပေါ့သွေးအားနည်းလူတယောက်ကသွေးအားနည်းလို့ရှိရင်အကြောင်းရင်းရှိမှာပေါ့နော်အဲ့တော့ကျွန်တော်တို့အစာရင်ဥလန်းရနဲ့ပတ်သက်လို့သွေးအားနည်းနေတဲ့အကြောင်းကတော့အစာရင်မှာပြဿနာဖြစ်ရင်ဖြစ်မဖြစ်ရင်ဥမာကြီးပြဿနာပေါ့တော့သွေးအားနည်းတဲ့လူတွေဆိုလို့ရှိရင်ဥမာကြီးမှမြောင်းကြည့်တင်တယ်နောက်တစ်ခုကဝင်းစစ်တာပေါ့နော်ဝင်းကို FIT လို့ခေါ်တယ် Fecal ImmunotestFIT positive ဖြစ်လို့ရှိရင်စစ်တင်တယ်။အရင်တော့ FIT အစားကျွန်တော်တို့က FOBD ဆိုတာလုပ်တယ်။ FOBD လုပ်တာကနောက်ပိုင်းသိမလို့ဖြစ်တော့ဘူး။ FOBD က false positive တွေများတယ်။လူနာကကြိုက်ခဲပျောက်ဆီးလို့ဆီးတွေတော်တော်များများကို3ရက်လောက်ရှောင်ရတယ်။နောက်အသားစိမ်းတွေ red meat တွေကို3ရက်လောက်မစားဘူး။သွားမတိုက်ရဘူး။သွားကြမထိုးရဘူး။ false negative တွေများတဲ့ခါကျတော့လူနာအတွက်ပြီးခရတအားများတာပေါ့နော်။အဲ့တော့သူ့ရဲ့ပိုကောင်းတဲ့ FIT ဆိုတာပေါ်လာတယ်။အဲ့ဒီဟာကတော့အဲ့ဒါ positive ဆိုလို့ရှိရင်အဲ့ဒီနာရီကြည့်တင်တယ်။နောက်ဦးရောင်နဲ့ယောဂါပေါ့ inflammatory bowel disease မျိုးရိုးရှိတယ်။အဲ့လိုမျိုးတွေကြည့်တင်တယ်။နောက်တစ်ခါ variant study လုပ်လိုက်တယ်။တနည်းနည်းမှာကျင်းတယ်လို့အလုံးလို့တန်လျာရှိရင်အဲ့လိုတွေကမှန်မြောင်းကြည့်တင်တယ်။နောက်မိသားစုမျိုးထဲမှာဥမာကြီး cancer ရှိတယ်ဆိုလို့ရှိရင်တော့သူတို့လည်းဥမာကြီးမှန်မြောင်းကြည့်တင်တာပေါ့နော်။နောက်တချို့ကတော့ယောဂါမရှိဘူးကြိုရှာတာပေါ့နော်။ကြိုရှာတယ်ဆိုလို့ရှိရင်တော့အသက်အရင်တော့အသက်50ဆိုရင်မှန်မြောင်းကြည့်ပါလို့အကြံပေးတယ်အခုနောက်ပိုင်းကတော့ young onset colorectal cancer ဆိုတာဖြစ်လာတယ်ဘာအကြောင်းမှန်းတော့မသိဘူးအသက်50အထက်မှာဥမာကြီး cancer ဖြစ်တဲ့နှုန်းကြီးဖြည်းဖြည်းနဲ့ကျလာတယ်အသက်50အောက်အသက်20နဲ့49အတွင်းမှာဥမာကြီး cancer ဖြစ်တဲ့နှုန်းကတအားတက်လာတယ်3ဆနဲ့5ဆတက်လာတယ်အဲ့တော့2021တုန်းကတော့အသက်50ဆိုရင်ယောဂလက္ခဏာမရှိတဲ့ဥမာကြီး cancer ကိုစစ်တင်တယ်လို့ပြောတယ်အခု2021နောက်ပိုင်းကစပြီးတော့ယောဂလက္ခဏာမရှိလေ young onset colorectal cancer တွေအဖြစ်များလာတဲ့အတွက်အသက်45ဆိုရင် screening colonoscopy စပါလို့ပြောတယ်အဲ့လိုလူတွေကတော့ဥမာကြီးမှန်မြောင်းကြည့်တင်တာပေါ့နော်ကဲဥမာကြီးမှန်မြောင်းကြည့်ခြင်းအဖြစ်ဘလို့အကျိုးကျေးဇူးတွေရနိုင်လဲဆိုတော့သူကဥမာကြီးမှန်မြောင်းကအလွယ်တကူပြုလုပ်နိုင်တာပေါ့နော်ကကြည့်ပြီးလို့ရှိရင်လေဒီလိုနာနာနေနေအရန်နေစရာမလိုဘူးပုံမှန်သွားလာလှုပ်ရှားလို့ရပါတယ်။နောက်ဒီဥမာကြီးအတွင်းမှာဖြစ်တဲ့ရောဂါတွေအတွက်တိကျစွာသိနိုင်ဖို့အတွက်ဆိုလို့ရှိရင်ဒီမှန်မြောင်းကြည့်ခြင်းအဖြစ်ဒီရောဂါကိုသိချာသိနိုင်ပါတယ်။နောက်တစ်ခုကကြတော့ဒီအလုံးအကျိတ်ကင်ဆာတွေတွေ့ပြီဆိုလို့ရှိရင်အသားစယူပြီးရောရောဂါကိုစစ်ဆေးလို့ရတယ်။နောက်ဥရောင်တဲ့ရောဂါဆိုလို့ရှိရင်လည်းအသားစလေးယူပြီးရောရေရှည်ဥရောင်တဲ့ရောဂါဟုတ်မဟုတ်စစ်ဆေးလို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့သူကဒီမှန်မြောင်းလေးထည့်ပြီးတော့ကြည်တာဖြစ်တဲ့အတွက်ဓာတ်ရောင်ကြီးအန်ဒီရေမရှိဘူးဥမာကြီးအတွင်းပိုင်းမှာအတဘိုးလေးတွေတွေ့လို့ရှိရင်စောစောစီစီတွေ့တဲ့အခါကျတော့ဒီဖြတ်တောက်ပြီးရဲ့အခါကျလို့ရှိရင်မှန်မြောင်းကနေတစ်စင်ပြုတ်လို့လို့ရတယ်အတဘိုးကကြတော့ဘာကိုစိုးကျိုးပေးလဲဆိုလို့ရှိရင်သူ့ကိုမဖြတ်ပဲနဲ့ဒီတိုင်းထားထားတယ်ဆိုလို့ရှိရင်သူကနောက်ပိုင်းနှစ်ပေါင်းကြာသွားတဲ့အခါကျတော့ကင်ဆာကိုဖြစ်စေတယ်ကင်ဆာကိုဖြစ်စေတဲ့အကြောင်းရင်းထဲမှာတစ်ခုပါတာပေါ့နော်နောက်တစ်ခုကကြတော့ဒီဥမလန်ကြောင်းမှာတွေးရည်ယူစိတ်နာတွေးကြောမြင်လေးတွေပါလွှာနေတာအဲ့လိုမျိုးကြာလို့ရှိရင်လည်းဒီမှန်မြောင်းကြည့်ခြင်းနဲ့တခါတည်းကုတမှုပြုလုပ်လို့ရပါတယ်
ဒီအစာရေဦးလမ်းကြောင်းမှန်မြောင်းကြည့်တာအပေါ်ပိုင်းကတော့ apparent scope ပေါ့နော် OGD အောက်ပိုင်းကတော့ colonoscope လို့ခေါ်တာပေါ့ဆို invasive ဖြစ်တာပေါ့နော်ပါးစပ်ထဲကနေထိုးထည့်တယ်ဆိုလိုတဲ့ကထိုးထည့်တဲ့ခါကျတော့စိုးကျိုးဆိုတာရှိနေတာပေါ့နော်ဟောဘယ်တချို့ကလည်းပြောတယ်ဆရာစိုးကျိုးရှိတာဆိုစိုးကျိုးမရှိတဲ့စမ်းသပ်စစ်ဆေးမှုကတော့ဘယ်လိုမှမရှိနိုင်ဘူးနော်ဓာတ်မှန်ရိုင်းနဲ့ဓာတ်မှန်ရဲ့စိုးကျိုးတွေရှိတယ်ဥမာကြီးရဲ့စေးသွင်းကြီးရိုင်နဲ့သူ့ရဲ့စိုးကျိုးတွေရှိတယ်။ဒါပေမဲ့အကောင်းကျိုးနဲ့စိုးကျိုးရှိကြည့်ရင်အကောင်းကျိုးကပိုများရင်တော့ကျွန်တော်အဲ့ဒီဟာလေးကိုလောက်တာပေါ့နော်။အဲ့ဥမာကြီးမှန်မြောင်းကြည့်တာလည်းကောင်းတာရှိတယ်။သူလည်းစိုးကျိုးတော့မကင်းဘူးပေါ့နော်။နံပါတ်1ကဈေးကြီးတာပေါ့။ဘီရင်အန်နမရိုက်လို့ရှိရင်အခုတော့ဘယ်လောက်ကုန်နေတော့မသိဘူးပေါ့နော်။ထားပါတော့အများဆုံး3000လောက်ကုန်မယ်ဆိုဥမာကြီးမှန်မြောင်းကြည့်တော့သူလည်းမကဘူး။3000-4000လောက်ပိုကုန်မှာပေါ့နော်။ဈေးကြီးတယ်။ဟောစက်တရားဈေးကြီးတာပေါ့။စက်တရားဈေးကြီးတယ်။အခန်းတရားဈေးကြီးတယ်။ဒူနာပြူတွေအကူတွေလည်းအများကြီးခေါ်တော့မမြောင်းကြည့်တော့ဈေးကြီးတာပေါ့နံပါတ်1ကနောက်တစ်ခုကနံပါတ်2ကတော့ expert လို့တာပေါ့ဓာတ်မှန်တော့ technician ပဲရလိုက်တာဒီဥမာကြီးမှန်မြောင်းကတော့ဒီဆရာဝန်ကိုယ်တိုင် expert ကကြည့်မှာပဲရမှာဆိုတော့ expert ကရှားတာပေါ့နော်ဆိုတော့ဒါမှမဟုတ်သူများနိုင်ငံမှာဆိုရင်ဥမာကြီးမှန်မြောင်းကြည့်ဖို့အတွက်ရက်ချင်းကိုနှစ်နဲ့ချီပြီးစောင့်ရတာတစ်နှစ်တို့နှစ်နှစ်တို့သုံးနှစ်တို့စောင့်ရတာဈေးကြီးတယ် expert ရှားတာပေါ့နော်အပေါ်ပိုင်းကြည့်တာလည်းတော်သေးတယ်အောက်ပိုင်းကြည့်တာတော့တော်တော်လေးကျွမ်းကျင်မှလူနာတဲ့အဆင်ပြေမှာပေါ့နော်အဲ့ဒါတွေ expert လို့တာပေါ့ expert endoscopic လို့တာ competent expert ethical endoscopic ဒီဘာပူတော်ရှားတာပေါ့နော်နောက်ဥမာကြီးကြည့်မယ်ဆိုရင်ဝင်းထဲမှာဝင်းနေရှိနေကျွန်တော်မမြင်ရဘူးဝင်းနေရှင်းအောင်လို့ဦးတက်နေစီးတောက်ရတယ်ဘာဝယ် preparation လုပ်ရတယ်လူနာအဲ့ဒါတောက်တဲ့အတွက်ရေတွေတောက်ရတယ်ဝင်းနေအများကြီးသွားရတယ်လက်မတက်မတာဖြစ်တာပေါ့နော်အဲ့ဒါကတော့ဘီရင်အနေမှာရိုက်မယ်ဆိုလဲအဲ့လိုပဲလုပ်ရတာ။ဥမာကြီးကြည့်မယ်ဆိုလဲလုပ်ရတာ။တချို့ကလည်းပြောတယ် Windows စီမတော့ပဲကြည့်လို့မရဘူးလားဆို။ဘာမှအကျိုးရှိမှာမဟုတ်ဘူးနော်။ဝင်းနေနေဘာမှမမြင်ရဘူး။ကျွန်တော်တော့နားလည်အောင်ရှင်းပြတယ်။အဲ့ဒါဆိုရင်လည်းယူရီးယားတို့စင်ကူတို့သွားကြည့်ရင်ယူရီးယားစင်ကူသွားကြည့်လဲဒီလိုပဲ Windows စီဥတန်းနေစီရတော့တောက်အောင်မှာပဲနော်။ဘယ်ပဲတော်တော်ဥတန်းနေစီမတော့ပဲနေတော့ကြည့်လို့မရဘူး။နောက်အခန့်မသိလို့ရှိရင်နောက်ဆက်တွဲဆိုယူတွေကဥနေရန်ပောက်တာတွေဖြစ်နေတယ်။အထူးသဖြင့်တော့မကျွမ်းကျင်တဲ့လူပေါ့နော်။အပေါက်များတာတော့ tip ဖြစ်နေတယ်ဖြစ်မယ်။နောက်ကွေးနေတဲ့နေရာနေပြောလေ။ဘန်ဖြစ်တဲ့ပိုရှင်နေရာနေဖြစ်နိုင်တယ်။တော်တော်လေးရှားပါတယ်။တထောင်မှာတယောက်တောင်မရှိပါဘူး။အရန်ရှားပါတယ်။ကျွမ်းကျင်တဲ့လူနဲ့ဆိုတော်တော်ပြစ်တိလုပ်တယ်ဆိုတော့နည်းနည်းလေးပုံများတယ်။ဥပရဲ့အတဘိုးလေးဖြတ်တယ်လို့ပါလို့ဆိုရင်တော့တထောင်မှာနှစ်ယောက်လောက်လေးဖြစ်နိုင်တယ်။နောက်အခန့်မသိလို့ရှိရင်သွေးတွေထွက်နေတယ်။ဒါမှမဟုတ်ကျွန်တော်တို့ကကြည့်တယ်ဆိုရင်သွေးကျဲသေးတောင်းနေလားကျွန်တော်အများနဲ့မေးတယ်။သွေးကျဲသေးတောင်းရင်ရက်ထားပြီးပါအောင်နော်။ Aspirin ဆိုရင်20လေးနိုင်ကျူပြီးတော့ရက်။ Clopidogrel ဆိုတော့9ရက်ကျူရက်Episaben တို့ဘာလို့ဆိုလဲသူလည်း9ရက်လောက်ကြိုးရက်။တော့လူနာတွေကအချို့ကမပြောဘူးကျွန်တော်တို့လေ။အဲ့တော့သွေးကျဲသေးတောင်းရင်ဆရာဝန်ပြောရမယ်။သွေးကျဲသေးကိုကြိုပြီးတော့ရက်ထားရမယ်နော်။နောက်တစ်ခါနာလားဆိုတော့ပုံမှန်တော့သိမနာပါဘူး။အဲသူများနိုင်ငံမှာတော့ဥမာကြီးကြည့်မယ်ဆိုလို့ရှိရင်အမေရိကန်တို့ဘာလို့ကတော့ sedation ကမတ်ပဲ။အိတ်ဆေးမပိုင်ရင်လုံးဝမကြည့်ဘူး။ဆရာဝန်ကလည်းတက်တာတယ်လူနာလည်းတက်တာတယ်။တချို့ကမကြည့်ချင်ဘူးဆိုရင်သူလက်မှတ်ထိုးရတယ်။ကျွန်တော်အိတ်ဆေးနဲ့မကြည့်ပါဘူးဆို။ routine ကတော့သူ့နိုင်ငံမှာကြည့်မယ်ဆိုလို့ရှိရင်AC နဲ့ပဲကြည့်တယ်ပုံမှန်တော့မနာပါဘူးကျွန်တော်တို့ရှိမှာတော့ AC သုံးတာလည်းရှိတယ် AC မသုံးတာလည်းရှိတယ်တိတ်မနာဘူးအပေါ်ပိုင်းဆိုတော့ AC ပေါ်ရင်လည်းတော့ပြုတ်မှန်မြောင်းဖြတ်သွားတဲ့အချိန်မှာအာခေါင်ကနည်းနည်းပြုတ်တယ်နေရခက်တယ်အောက်ပိုင်းကတော့တိတ်ပြဿနာမရှိဘူးနောက်ပိုင်းကနာလားဆိုတိတ်မနာတော့ဘူးနော်မှန်မြောင်းတွေကပိုသေးလာတယ်နှီးပညာတွေပိုကောင်းလာတယ်ပိုပြီး flexible ဖြစ်လာတယ်နောက်ဆရာဝန်တွေကကျွမ်းကျင်လာတယ်နောက်တစ်ခုကမှန်မြောင်းကြည့်လို့ရှိရင်အဆင်ပြေအောင်လို့အရင်တော့ကျွန်တော် oxygen နဲ့ကြည့်တယ်အဆင်ကြီးဘိုက်တင်းနဲ့အခုနောက်ပိုင်းက CO2 ဆိုတာနဲ့ကြည့်တယ်ကာဗွန်ဒိုင်အောက်ဆိုက်နဲ့ကြည့်တဲ့ခါကျတော့ဘိုက်တင်းလာတယ်တက်လာတယ်ဆိုတော့ဆိုဂျိုးကရှိတော့ရှိတယ်တော်တော်လေးတော့နည်းပါတယ်ဒီဆရာဝန်နဲ့ပြရမလဲဆိုလို့ရှိရင်တော့နိုင်ငံတကာမှာပေါ့နော်ဒီဥမာကြီးကို independent အယောက်200လောက်ထားမှုတဲ့ဒီဆရာဝန်မှာကြာတာလို့ရတယ်ပေါ့နော်နောက်တချို့နိုင်ငံကြတော့လဲကိုရီးယားနိုင်ငံဆိုလို့ရှိရင်ဒီအယောက်တထောင်လောက်ကြည့်ထားတဲ့ဆရာဝန်မှာကြာတာခိုင်းတာပေါ့လေနောက်တစ်ခုကကြတော့ဒီကိုပြမဲ့လူကလည်းဒီမှန်မြောင်းကြည့်ရင်လည်း therapeutic လုပ်ဖို့ပေါ့ကုသဖို့လိုတဲ့ဟာလေးပေါ်လာလို့ရှိရင်လည်းကုသနိုင်တဲ့ဆရာဝန်မှာကြည့်ရင်တော့ပို့ပြီးတော့တင့်တော့မှာပေါ့နော်နောက်တစ်ခုကကြတော့ဂျင်းစစ်ပြီးဘလောက်ကြိုင်ထက်စစ်တင့်တယ်လဲဆိုတော့တွေ့တဲ့ယောဂပေါ်မူတည်ပါတယ်ဒီဘာမှမတွေ့ဘူးပေါ့ဟုတ် normal ပဲဆိုလို့ရှိရင်တော့10နှစ်လောက်ကြာမှကြည့်တင်ပါတယ်အကယ်၍ကိုကအဒဘိုတွေတွေ့မယ်ပေါ့အဒဘိုမှာလည်းဒီဘယ်နှလုံးတွေ့တာလဲဆဲတိုက်ပေါ်လဲမသိပါတယ်တချို့က9နှစ်နေကြည့်ခိုင်းတယ်တချို့ကကြတော့3နှစ်မှကြည့်ရမယ်တချို့ကကြတော့
တနည်းမှာကြည့်ရမယ်အဲ့ဒါကတော့ကိုတွေ့တဲ့ယောဂဘောမူတည်ပါတယ်မာကြီးလည်းညောင်းမစစ်သေးခင်ဘာတွေပြုလုပ်ရမလဲဆိုတော့အဓိကတော့ဝမ်းနှုတ်ထားမှာပေါ့နော်ဝမ်းနှုတ်စေဆရာဝန်ပြောတဲ့အတိုင်းတခြားလေးတောက်မယ်ဝမ်းဆင်အောင်လို့ပေါ့ဝမ်းဆင်တာဘာကြောင့်အရေးကြီးလဲဆိုတော့ကြည့်တဲ့အခါကျရင်ဝမ်းမဆင်ရကြတော့ကွယ်နေတတ်တယ်ဒီခုနကအတဘိုးတွေဘာတွေကအိုက်အောက်ထဲမှာမြုပ်ပြီးတော့လွတ်သွားတတ်တာပေါ့နော်နောက်တစ်ခုကကြတော့ကိုကဘာဆေးတွေတောက်နေတာလဲဘာယောဂအခန်းရှိလဲဆိုတာဆရာဝန်တိတိချာချာပြောပြတင်ပါတယ်ဒီတွေ့ကျဲဆေးတွေတောက်တယ်ဆိုလို့ရှိရင်လေတွေ့ကျဲဆေးကဒီမှန်မြောင်းမပြုတ်လို့ခင်ရဲရမာတွေရှိပါတယ်ဘာဖြစ်လို့လဲဆိုတော့မှန်မြောင်းကြည့်လို့ရှိရင်ခုနကသရပျူတစ်တွေလောက်ရမယ်ပေါ့ဒီအတဘိုးတွေဖက်တောက်ရမယ်ဆိုလို့ကိုကတွေးကျဲဆေးတောက်ထားရင်ကြတော့တွေးထွက်လွယ်တာပေါ့နော်တွေးမသိတာတွေဖြစ်တတ်လို့ဒီကိုကလုံးမယ်ဆိုလို့ရှိရင်ကိုမာယောဂအခန်းဘာရှိလဲဘာဆေးတွေဆွဲတောက်နေရတာလဲအာဆရာဝန်တို့တိတိချာချာပြောပြီးတဲ့အခါကြတော့ဒီလိုအပ်တာတွေရက်တင်ရက်ရမာဖြစ်ပါတယ်အေးစစ်သေးတဲ့အခါကျတော့ဘလောက်ကြနိုင်လဲဆိုလို့ရှိရင်တယောက်နဲ့တယောက်ကတော့မတူနိုင်ပါဘူး။ဘာဖြစ်လို့လဲဆိုတော့တယောက်နဲ့တယောက်ဥအတူအရှိပေါ့နော်။နောက်တစ်ခါကျတော့ဥအလိန်အကောက်ပေါ်လဲမူတည်တယ်။နောက်ဘိုက်မှာခွဲထားရင်တော့ခွဲထားတဲ့လူတွေဆိုပြီးဆိုလို့ရှိရင်ပို့ပြီးတော့ခက်ခဲနိုင်တယ်။နောက်တစ်ခါကျတော့ကိုကြည့်တဲ့အခါကျလို့ရှိရင်ဒီ therapeutic လုပ်ရတဲ့ဟာမျိုးဆိုလို့ရှိရင်အချိန်ပိုကြတယ်ပေါ့နော်။အဲ့ဒါကြောင့်မလို့ဒီတယောက်နဲ့တယောက်ဒီဘလောက်ကြမလဲဆိုတာကတော့ပြောရတာမတူနိုင်ပါဘူးเนาะနောက်စစ်စစ်တဲ့အခါကျရင်တော့ဒီခုနကဘိုင်းနာတလားပေါ့เนาะဘိုင်းနာတလားဆိုတော့ဒီမှန်မြောင်းသွားတဲ့အခါကျလို့ရှိရင်ဘိုင်းနာတာတော့ဖြစ်တတ်ပါတယ်ဒါပေမဲ့အရင်ဆူဆူဝါးဝါးနာတာမျိုးတော့မဟုတ်ဘူးနောက်အိတ်ဆေးပါတာမပါတာဘယ်လိုကွာခြားလဲဆိုတော့အိတ်ဆေးပါတဲ့အခါကျတော့ဒီနာကျင်မှုကိုတိတ်မသိဘူးပေါ့လေအဲ့ဒါမျိုးနောက်တစ်ခုကကြတော့ဒီလူနာတက်တောင့်တတာရှိရေအိတ်ဆေးရဲ့သူ့ရဲ့ဘေးထွက်အန္တရာယ်တွေတော့ဖြစ်တတ်တာပေါ့နော်ခုနကလေးမဖြေခင်လေခုနကဒေါ်ဆန္ဒဝင်းဖြေသွားတော့တော်လေးပြည့်စုံပါတယ်ဘယ်ဆရာဝန်နဲ့ပြရမလဲလူနာတော်တော်များများလေးမိကြတယ်ဆရာဝန်ချင်းချင်းလေးကျွန်တော်တို့ပြီးတယ်ဗမာပြည်မှာပဲကြည့်ရင်ရောအဆင်ပြေတာနိုင်ငံခြားထွက်ကြည့်မှာပေါ့နော်အဓိကကတော့ခုနကကြည့်တဲ့ဆရာဝန်ကကျွမ်းကျင်တယ်ဆိုလို့ရှိရင်ကြည့်တင်တယ်ဗျ။သူရဲ့ကျွမ်းကျင်မှုကိုဘယ်လိုသတ်မှတ်လဲဆိုရင်တော့နိုင်ငံတကာပေါ့လေကျွန်တော်တို့ရှိမှာတော့လို့သတ်မှတ်ထားတာမရှိဘူး။ဒါပေမဲ့ကျွန်တော်တို့ doubt trade တွေတော့သတ်မှတ်ထားတယ်။ doubt trade 3နှစ်တက်တဲ့လူတွေတော့အပေါ်ပိုင်းမှမြောင်းဆိုလို့ရှိရင်သူအနည်းဆုံး200လောက်ဖူးအောင် independent ပေါ့နော်။အောက်ပိုင်းဆိုလို့ရှိရင်အနည်းဆုံး200လောက်ဖူးအောင်ဒါကျွန်တော်တို့လည်းအဲ့လို doubt trade student တွေတော့သတ်မှတ်ထားတာ။ဟောသူက log book လည်းရှိတယ်။သူက200တော့သူအနည်းဆုံးလောက်ဖူးအောင်independent သူများနိုင်ငံမှာတော့ US တို့ UK တို့မှာလည်း200 250တက်မှတ်ထားတယ်ဂျပန်ဆိုလို့ရှိရင်လည်း250တော့တက်မှတ်ထားတယ်ကိုရီးယားတော့ထူးထူးခြားခြားပဲ1000မကြည့်ဘူးလို့ရှိရင်သူ့ကိုတော့ endoscopic ဆိုရင်သူတို့မတက်မှတ်ဘူး license လည်းထုတ်မပေးဘူးပေါ့နော်သူရှိမှ endoscopic လုပ်ဖို့တော့ license လည်းလိုသေးတယ်ကျွန်တော်တို့ရှိမှာတော့ဘာ license မှမလိုဘူးသူတို့ပဲဂျုံတဲ့လူကြည့်နေတာပေါ့နော်အဲ့တော့နိုင်ငံတကာစံနှုန်းနဲ့ပဲကျွန်တော်တို့ဖြေရမယ်ဆိုလို့ရှိရင်တော့အဲအနည်းဆုံး200လောက်ဖူးတဲ့လူနဲ့ကြည့်တာပိုကောင်းတော့ဗောနော်နောက်တစ်ခါနေရာလဲကျွန်တော်တို့မေးတယ်ဘယ်ဆေးကန်းမှာကြည့်ရင်ကောင်းမလဲဆိုလာလာမေးကြတယ်အဲ့တော့ဆေးကန်းကပိုးတက်လာမှန်မြောင်းတယ်တစ်ခုနဲ့တစ်ခုကြည့်တယ်ခါပိုးကူးနေတော့ဟက်ဆန်နီယော့ဆိုပါတော့ကျွန်တော်ပိုးကိုတခြားတက်ရတယ်တခါပိုးတက်ပြီးလို့ရှိရင်မိနစ်20လောက်ကြာတယ်အဲ့တော့ပိုးဒီဘီပိုးစီပိုး HIV TB အကုန်သေနေအောင်ပိုးတက်ရတော့အဲ့တော့ပိုးတက်တာကိုတခြားလိုက်နာတဲ့ဆေးကန်းကိုကျွန်တော်ကညွှန်းညွှန်းညင်တာပေါ့နော်အဘယ်စီကန်တီချာလိုက်နာလဲဆိုတော့မှန်မြောင်းကြည့်တယ်ဆရာပဲသိမှာပေါ့နော်ပိုးသက်ဆေးတွေကအချိန်ကုန်လို့ရှိရင်တော့လဲပြ28ရက်ပဲခံတယ်တချို့ဆေးကန်ကတော့တလလည်းမလဲဘူးတလခွဲလည်းမလဲဘူးအဲ့လိုဆေးကန်မျိုးဆိုတော့ကျွန်တော်တို့မကြည့်တော့ဘူးပေါ့နော်ဆိုတော့နံပါတ်လေးနဲ့ပြောဖို့လည်းတော်တော်ခက်တယ်ကျွန်တော်တို့ကတော့ကြည့်တယ်ဆိုတော့ねစပုံးကိုဖောက်တယ်ဆိုတော့ဒိတ်တက်ထားတယ်28ပြည့်လို့ရှိရင်တခါလေးပဲအဲ့ဒီဆေးကြီးတွေအကုန်လုံးကိုသွန်ခမ်းနေတယ်ပေါ့နော်နောက်တစ်ခါဆရာဝန်ဘက်ကလည်း indication ကိုတကယ်လိုက်နာလာပေါ့နော်ခုနကကျွန်တော်တို့ပြောတဲ့ indication တွေအတိုင်းကြည့်တာလားပေါ့နော်ဝင်ချုပ်တာနဲ့မှန်မြောင်းထိုးကြည့်နေလို့ရှိရင်တိတ်တော့လေအဲဒီဆရာဝန်ကတိတ်တော့မဟုတ်သေးဘူးပေါ့နော် indication က strong ဖြစ်သလားပေါ့နော်အဲ့လို strong indication နိုင်လိုက်နာတဲ့ဆရာဝန်မျိုးဆိုတော့ပိုကောင်းတာပေါ့နောက်
ောက်တစ်ခါသူက difficult colonoscopy ကိုလုပ်နိုင်သလားပေါ့နော်တချို့လူနာတအားခက်တယ်အပေါ်ပိုင်းတော့သိမခဲ့ဘူးအောက်ပိုင်းကဒေါ်စနာဝင်းပြောဆိုပဲခွဲထားတဲ့လူနာတို့ဆိုတအားခက်တယ်အရန်ဝရတယ်ဆိုကျွန်တော်တို့ကလောက်ခက်တယ်တအားပိန်နဲ့လောက်ခက်တယ်အဲ့တော့ difficult colonoscopy ရဲ့ technique တွေသူအကုန်လုံးနားလည်လာပေါ့နော်ဟိုတိတ်ခက်လာလို့ရှိရင်ကျွန်တော်တို့ဘယ်ဘက်စောင်းတာနေပြီးတော့ဘယ်ဘက်ကဘိုက်ကိုကျွန်တော်တို့မတာရှိတယ်စီးကုန်ကိုလက်နဲ့ဖိတာရှိတယ်အဲ့ဒါမှမရဘူးဆိုလို့ရှိရင်ကျွန်တော်တို့CO2 တုံးတာရှိတယ်အဲ့ဒါမှမရဘူးဆိုရင် water exchange method ဆိုတာရှိတယ်လေစားကျွန်တော်ရေကိုထည့်တယ်ရေထည့်ပြီးတော့ကြည့်တယ်အဲ့ဒါမှမရဘူးလူနာကိုပက်လက်လုပ်တယ်ပက်လက်လုပ်လို့မရဘူးဆိုရင်ကျွန်တော်တို့ညာဘက်ကိုစောင်းတယ်အဲ့ဒါမှမရဘူးဆိုရင်မှောက်ရနေတယ်ကျွန်တော်လုပ်ချင်တယ်လုပ်ရတယ်သိပ်ဆိုးလို့ရှိရင် fluoroscopy machine အောက်ကိုသွားပြီးတော့ကျွန်တော်တို့တုံးရတယ်တခါကျတော့ UV upper scope နဲ့မရတဲ့ခါကျတော့ slin scope တွေကျွန်တော်တို့တုံးရတယ်နောက် scope ကစတစ်နဲ့ကိုနီးမျိုးစုံပြောင်းရတာပေါ့နော်အဲ့တော့difficult colonoscopy method တွေကိုသူကောင်းကောင်းကျွမ်းကျင်နေတာပေါ့နော်နောက်တစ်ခါ anal gland မှာလည်း retroflex သူကောင်းကောင်းလုပ်နိုင်ရမယ်ဒါမှလေကောင်းလို့ကြည့်နိုင်ရမယ်နောက်က cecal incubation ပေါ့စေကန်ထိရောက်အောင်စေကန်ထိမရောက်ရင်သူ့ကို confident endoscopy လို့ပြောဖို့ခက်တယ်နောက်က terminal ileum incubation ပေါ့အဲ့တော့ဒီဆရာဝန်ကတော်လားမတော်လားကောင်းလားမကောင်းလားသူတို့ရှင်ကအဲ့ဒါသတ်မှတ်တယ်သူကြည့်တာ terminal ileum ကိုရောက်ကိုရောက်အောင်လူတရာကြည့်လို့ရှင်68ရောက်အနည်းဆုံးရောက်အောင်စီကံကတော့ 100% ရောက်ကိုရောက်အောင်မရောက်ဘူးဆိုလို့ရှိရင်တော့သူ့ကို competent endoscopy လို့မတတ်မှတ်ဘူး။ difficult case တွေကိုသူရှင်းနိုင်ရမယ်။နောက် complication ဖြစ်ရင်ချက်ချင်းသူသိနိုင်ရမယ်။ပောက်တယ်ဆိုရင်ပောက်တဲ့ကြောင့်ချက်ချင်းသိရမယ်။ bleeding ထွက်ရင်ထွက်တဲ့ကြောင့်ချက်ချင်းသိရမယ်။ difficult case တွေကိုသူလုံနိုင်တယ်ဆိုရင်တော့အဲ့ဒါမျိုးတွေကပို့ပြီးတော့ကောင်းတာပေါ့နော်။အဲ့လိုလူမျိုးတွေနဲ့ကြည့်တာကပို့ပြီးတော့အဆင်ပြေမယ်။နောက်တစ်ခုကကြားလို့ရှိရင်ဘာရီသတ်မှတ်သေးတယ်ဆိုလို့ရှိရင်bowel preparation ကိုတကယ်ကြီးဆိုင်လာပါတော့။ bowel preparation ကိုတကယ်ကြီးဆိုင်တချို့ကတော့ဆင်ဆင်မဆင်ဆင်ကြည့်တယ်။အဲ့ဒါလည်းတိတ်တော့မဟုတ်သေးဘူး။ဝင်းမဆင်လို့ရှိရင်တော့အထဲမှာဘလို့မှယောဂအောင်မတွေ့နိုင်ဘူးနော်။ဒါ bowel preparation ကိုကြီးဆိုင်တဲ့လူနောက်တစ်ခါ adenoma detection rate နဲ့ကျွန်တော်သတ်မှတ်တယ်။ဆရာဝန်တယောက်က adenoma detection rate ကအကောင်းကိုကောင်းအောင်ပဲ။အမျိုးသားတွေမှာသူက25လောက်သူကြည့်တွေ့နိုင်ရမယ်။လူတရာလူနာတရာကြည့်လို့ရှိရင်25ယောက်မှာ adenoma ကိုသူဒီတက်လုပ်နိုင်ရမယ်။အမျိုးသမီးတွေဆိုလို့ရှိရင်30ယောက်သူဒီတက်လုပ်နိုင်ရမယ်။နောက်က withdraw time ပေါ့နော် withdraw time ကျွန်တော်တို့သတ်မှတ်ထားတာရှိတယ်အရင်တော့ကတော့6မိနစ် withdraw အနည်းဆုံးလုပ်ပါဘူးအခုတော့6မိနစ်မဟုတ်တော့9မိနစ်ပေါ့အဲ့ဒီနိုင်ငံတကာစာရင်းစံနှုန်းတွေတော့သူကနားလည်ရမယ်လိုက်လဲလိုက်နာရမယ် bowel preparation လည်းတခြားနားလည်ရမယ် difficulty တွေကြီးနိုင်တယ် disinfection တွေသူလုပ်နိုင်တယ် complication တွေ bleeding တွေ့တာနဲ့လုပ်နိုင်တယ် polyp တွေ့ရင်ဖြတ်နိုင်တယ် polyp ကြီးကြီးလည်းဖြတ်နိုင်တယ်လိုရင် clip သုံးမယ် loop သုံးမယ်အဲ့ဒါမျိုးတွေကြွန့်ကျင်နေစရာတွေနဲ့ကြီးစင်တာပေါ့နော်နောက်စစ်စစ်အချိန်ဘယ်လောက်ကြာမလဲဆိုတော့ခက်ရင်တော့နည်းနည်းကြာတယ်ပုံမှန်တော့15မိနစ်မိနစ်20ခုပြီးတယ်အဲမြန်မြန်ကြည့်တာတော့သိပ်မကောင်းဘူး withdraw time မှာကျွန်တော်တို့က polyp တွေကိုကျွန်တော်တို့တရားကြည့်တာပေါ့နော်အဲ့တော့မှ polyp ကိုလည်းဖြတ်ရတယ်ဖြတ်တော့ cold snare ရှိမယ် hot snare ရှိမယ် site ကလည်းမျိုးစုံပဲနောက်မရလို့ရှိရင်ကျွန်တော် lifting လုပ်တာတွေရှိမယ်နောက်ဖြတ်ပြီးတော့ malignant ထင် tattoo ထိုးခဲ့ရမယ်တချို့မှမတရားဘူးဆိုလို့ရှိရင် MBI နဲ့ကြည့်ရမယ်မတိကြရင် chromo endoscopy နဲ့သူကြည့်နိုင်ရမယ် zoom scope နဲ့ကြည့်နိုင်ရမယ်နောက်ဆုံးကခု AI တောင်ပေါ်လာပြီ AI နဲ့သူကြည့်နိုင်ရမှာပေါ့နော်အဲ့တော့အဲ့လိုမျိုးတွေနဲ့ကြည့်တင်တာပေါ့နော်အဲ့ဒါတော့ကိုယ့်ကိုယ်ပဲဟိုကလုပ်ကြည့်ရမှာပေါ့နော်နောက်အနှစ်ချုပ်မသွားခင်မှာဒီ screening လုပ်တဲ့ method တွေပေါ့နော်ဘယ်လိုနည်းတွေနဲ့ screening လုပ်ကြလဲပေါ့သူများနိုင်ငံမှာတော့ screening ဆိုတာအရင်ခက်စားလာပြီ screening ဆိုတဲ့သဘောကယောဂမဖြစ်ခင်ကြိုပြီးတော့ရှာတာပေါ့နော်တော့ခုနကအသက်50လို့သတ်မှတ်တာကနေအခုအောက်ပိုင်းကိုအသက်55လို့ပြောင်းပြီးသတ်မှတ်လိုက်ပြီ US ကနေပြီနော် US ကပြောတော့လေဒီကဘာလုံးကလိုက်နာတာပေါ့နော်ကျွန်တော်တို့ပြောတယ်ဆိုတော့ဘယ်သူမှနားထောင်မှာမဟုတ်ဘူး US ဆိုတော့တကယ်ကိုကဘာတိတ်တိတ်ကျဲနေနေတယ်ညာတော့ American College of Gastroenterology ကအသက်55လောက်မှာစပြီးတော့ကြီးတင်ပါတယ်ဆိုတော့အခုနောက်ပိုင်းတော့ practice ဆာပြောင်းလာတယ်အဲ့တော့စစ်တဲ့ထဲမှာ fecal immunotech ဆိုတနှစ်တခါလုပ်ပါတယ်နောက် sigmoidoscopy ဆိုလို့ရှိရင်တော့3နှစ်ကနေ5နှစ်တခါလုပ်ပါတယ်colonoscopy ဆိုရင်တော့10နှစ်တခါလုပ်ပါတဲ့ variant enema ဆိုရင်တော့3နှစ်ကနေ5နှစ်တခါလုပ်ပါလို့ပြောတယ် CT colonography ဆိုလို့ရှိရင်လည်းသူက10နှစ်တခါလုပ်ပါလို့ပြောတယ်နောက်သူက stool ထဲမှာ DNA ကိုရှာနိုင်တယ် stool DNA ဆိုလည်း10နှစ်တခါလုပ်ပါလို့ပြောတယ်နောက် blood ထဲမှာ septin 9ဆိုတာသူတို့ရှာနိုင်တယ်အဲဆိုတော့10နှစ်တခါလုပ်ပါလို့ပြောတယ်အရေးကြီးဆုံးက CEA ဆိုတာလုံးဝမတိုင်းပါဘူး colon cancer သိဖို့အတွက်ကျွန်တော်တို့ရှင်မှာလွဲနေတာပေါ့နော် CEA ဖောက်တယ် CEA တက်ပြီဆိုတာနဲ့စီကံကနေပြီးတော့လွတ်လာတာ CEA သူတို့လုံးဝမတိုင်းပါဘူးပေးချိန်မှာတိုင်းလဲဆိုလို့ရှိရင် advanced CA colon မှာသူတို့တိုင်းတယ်တိုင်းလို့ရှိရင်တအားများရင်တော့ prognosis မကောင်းဘူးပေါ့နော်နောက် CA colon ခွဲပြီးတဲ့နေရာမှာတိုင်းတယ်ခွဲပြီးတဲ့နေရာမှာဒီကောင်တက်လာလို့ရှိရင် CE က recurrent ဖြစ်တယ်လို့ပြောတော့ကျွန်တော်တို့လွဲနေတာတကူကတော့ colon cancer screening မှာ
မလိုတဲ့ဆီရီတွေကျွန်တော်ဖောက်တာပေါ့နော်အဲ့တော့ကျူမာမကာဒီတခုကတော့ကင်ဆာအတွက်အသုံးတည့်တဲ့နေရာရှိတယ် screening မှာတော့ဆီရီတွေကတော့အသုံးမတည့်တော့မဖောက်သင့်ဘူးပေါ့နော် reference တွေရတယ်ခုနပြောဆို2023ကဟာဒီကျွန်တော်တန်းတန်းတော့ကုတ်ကုတ်ထားတယ်2022အဲ့ဒါလည်းဖတ်ကြည့်လို့ရပါတယ်တော့အဓိကတော့ဝင်းချုပ်ရင်တော့အနီတိုင်းအစားတော့ live ဆိုင်ကျွန်တော်တို့ပြောင်းအောင်ပါဘောနော်ရေများများတော့တနေ့နှစ်ပလင်းသုံးပလင်းဘောနော်အရေတဲ့တိတ်မကောင်းအချိုရေတွေတိတ်မတောင်းနဲ့ရေဘဲတိကပုံမှန်တော့နော်ကိုယ်လက်လှုပ်ရှားမှုကိုများများလှုပ်အမြင်တတ်တည်းများများစားပါဘောနော်အဲဝင်းချုပ်တာကတာမန်ဝင်းချုပ်တာတော့အဖြစ်များဆုံးပဲဒါပေမဲ့တစ်ခုပဲဥမာကြီးကင်ဆာရဲ့ရှေ့ပြေးလက္ခဏာတွေဖြစ်နိုင်သေးတယ်အဲဒါနည်းနည်းလေးသတိထားအောင်ဝင်းနှုတ်ဆေးတွေမလိုဘဲနဲ့မတောက်ပါနဲ့တဘာဝတိုင်းဝင်းသွားနိုင်အောင်လှုပ်ပါတဘာဝတိုင်းဝင်းသွားနိုင်မို့တော့အဓိကသုံးခုပဲအကြည့်များများတောက်ရမယ်အမြင်တတ်များများစားရမယ် exercise များများလုပ်ရမယ်အဲ့ဒါဆိုရင်တော့ဝင်းရသွားမှာပါနောက် toilet ကိုအကျင့်လုပ်ပြီးတော့ထိုင်ပေါ့နော်ဝင်းချုပ်တဲ့အစားတောက်တွေရှောင်းဆေးလိပ်ကုန်းအရက်တို့ရှောင်းအိမ်သာအကျင့်လုပ်ပြီးတော့တက်မလိုအပ်ဘဲနဲ့ဝင်းနှုတ်ဆေးစားရင်အကျင့်ပါသွားမယ်အဲ့ဒါကမကောင်းဘူးပေါ့နော်နောက်တစ်ခါဥပိတ်နေဝင်းနှုတ်ဆေးစားလို့မရဘူးဥပိတ်တဲ့နောက်ဝင်းနှုတ်စားလို့ရှိရင်ဥပေါက်မယ်ဥကပူဆိုးမယ်အဲ့ဒါဆိုရင်အရေးပေါ်ခွဲရလိမ့်မယ်လေကောင်းရှိတဲ့လူကြတော့လေဝင်းနှုတ်ဆေးရလူပြန်ဝင်းချုပ်ရင်လေကောင်းအပူဖြစ်တယ်အဲ့တော့တန်းနိုင်တော့လေကောင်းရှိတဲ့လူတွေကဝင်းကိုပြုတ်ပြောသွားအောင်လို့အသီးရမြများစားအဲ့ဒါမရဘူးဆိုရင်တော့စီးလေးသူကနည်းနည်းပွားတော့အကူတင်တာပေါ့နော်နောက်ဝင်းချုပ်တဲ့လူတွေကအည်မြများတော့အသီးရမြများစားအသီးနံမြများစားဆေးလိပ်ကုန်းတွေလျှော့ကိုယ်လေးလှုပ်ရှားမှုနော် stress တွေလျှော့အောင် stress တွေများလို့ရှင်တယ်ဝင်းချုပ်တာပေါ့နော်နောက်လိုအပ်လို့ရှင်တော့ကိုယ်နဲ့တင့်တော်တဲ့ခုနာနီးတွေနဲ့မှမရဘူးဆိုရင်တော့တင့်တော်တဲ့ဝင်းနှုတ်ဆေးလေးတစ်ခုစားခြင်းစားမစားခြင်းနဲ့ဝင်းချူတာလေးကိုလုပ်ပေါ့နော်အဲ့ဒါလုပ်မယ်ဆိုလို့ရှိရင်တော့ဝင်းကပုံမှန်သွားမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်တို့ဗမာစကားပုံကတော့ဝင်းတလုံးကောင်းရင်ကောင်းမခဲဘူးဆိုတဲ့အတိုင်းပဲဝင်းမမှန်သွားလို့ရှိရင်လူကနေလို့ကောင်းတယ်ဝင်းသွားနိုင်မှုတူကြတယ်ဗမာခဲခဲမဟုတ်ဘူးအဲ့ဒါလေးလိုက်နာမယ်ဆိုလို့ရှိရင်ဝင်းကပုံမှန်သွားမယ်လိုအပ်လို့ရှိရင်မမြောင်းကြည့်ပါမလိုအပ်ရင်မမြောင်းမကြည့်နဲ့ကြည့်တဲ့အခါကျလို့ရှိရင်လည်းတကယ်ကျွမ်းကျင်တဲ့လူနဲ့ကြည့်ဘယ်လိုကျွမ်းကျင်လဲဆိုတော့ကိုယ့်ကိုပဲဆုံးဖြတ်ပါတော့အင်တာနေရှင်နယ်မှာတော့ဘယ်လိုဆုံးဖြတ်လဲကျွန်တော်တို့ကအကြံပေးထားတာပါတော့တော့ကျွန်တော်ထင်တယ်ကျွန်တော်နဲ့ဒေါ်စနာဝင်းဒီဒီပြောဖို့ရစင်တော့ဒီလူနာတွေရောနားထောင်တဲ့လူရောဝင်းချုပ်တဲ့အကြောင်းတော့တော်လေးပုစရဖြစ်သွားမှထင်ပါတယ်မေးတဲ့တချို့မေးခွန်းတွေလည်းကျွန်တော်တက်နေတော့ကြိုးစားပြီးတော့ဖြေပေးပါတယ်အဲတော့နားထောင်တဲ့ breakdown ကိုလည်းအများကြီးကျေးဇူးတင်ပါတယ်စီစဉ်ပေးတဲ့ဇီဖန်းကအဖွဲ့တွေတော့အကူညီပေးတဲ့နောက်ကပံ့ပိုးပေးတဲ့ team တွေနောက်ရိုက်ကူးရေးအဖွဲ့တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ပြောဖို့တော့ကျွန်တော်တို့လာလာပြီးတော့ကမ်းလှမ်းတာတွေအများကြီးရှိတာပေါ့နော်ကျွန်တော်ဇီဖန်းနဲ့တော့ကျွန်တော်ပြောပြတာများပါတယ်ဘာလို့ဆိုတော့ethical issue တွေလည်းကျွန်တော်တို့မှာရှိသေးတယ်အဲ့တော့ ethical issue ကကျွန်တော်တို့ဆေးကြော်ညာတဲ့အလုပ်တွေကျွန်တော်တို့မလုပ်ဘူး ethical ပဲဟောဖြစ်တယ်တချို့ကတော့သူတို့ဆေးတွေကိုနားမှာကြော်ညာပေးပါတယ်ကျွန်တော်တို့ကဟိုဆေးအကြောင်းပဲပြောတာပေါ့နော်လက်ကျုလို့ဆိုလေလက်ကျုလို့ဆိုပြောတယ်ဒီပြင်ဟိုဟာတွေမပါဘူးပေါ့နော်ဇီဖန်ကတော့ကျွန်တော်တို့ request လုပ်တာမရှိဘူးပေါ့နော်နောက်တစ်ခါသူ page မှာတင်တာတွေကလည်းအများဖြင့်ပြောတဲ့ဆရာတွေနားထောင်ကြည့်လို့ရှိရင် ethical နဲ့တကယ်ကိုပညာပေးတွေပဲပေါ့နော်သူတစ်ဖက်သားကိုပုတ်ကတ်တဲ့ဟာတွေလည်းမပါဘူးအများပြိတက်ကိုတကယ်ကိုအကျိုးရှိစေတဲ့အကြောင်းတွေပဲတင်ပြီးတော့ကျွန်တော်တို့ကသူများကန်လန့်တာတွေကသိမပြောပြဘူးဒီဖန်းနဲ့ပဲကျွန်တော်ပြောပြတာပါနော်အဲ့တော့အန်တီတီရီရောဒီဖန်းကတာဝန်ရှိတဲ့အဖွဲ့တွေအများကျေးဇူးတင်ပါတယ်ပြောကြရင်လည်းဒီကုန်းချုပ်ပါတယ်ခင်ဗျကျေးဇူးအများကြီးတင်ပါတယ် CFM Caring for Wellbeing